ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။စာဥစာပေကိုချစ်မြတ်နိုးကြတဲ့ချစ်ရပရိသတ်များအားလုံးအတွက်တပတ်အတွင်းအယောင်အဆုံနဲ့လူကျိတ်အများဆုံးစာဥတွေရဲ့အကြောင်းတွေကိုတင်ဆက်ပေးကြပါမယ်။ဒီတစ်ပတ်အတွင်းမှာတော့အယောင်ဟာဆုံးတဲ့လူကျိတ်အများဆုံးစာအုပ်ဆယ်အုပ်နဲ့အတူအဲ့ဒီစာအုပ်တွေကိုရေးသားထားတဲ့စာရေးဆရာတွေရဲ့အကြောင်းတွေကိုတင်ဆက်ပေးပါမယ်။နှစင်မဲဖြစ်ပါရဲ့ရှင့်။ဟုတ်ကဲ့ပါရှင်။ဒီတစ်ပတ်ရဲ့နံပါတ်10နေရာမှာရက်တည်နေတဲ့စာအုပ်လေးရဲ့နာမည်ကတော့မဖက်ရမြဲတဲ့သည်ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။ဒီစာအုပ်ကိုတော့စာရေးဆရာရာဇာဝိဇယကရေးသားထားတာဖြစ်ပြီးတော့မှဒီစာအုပ်ထဲမှာဆိုလို့ရှိရင်တော့ယောက်ျားနဲ့မိန်းမဘာတွေမတူကြလဲဆိုတာကိုသင်္ချာရှင်းရှင်းလင်းလင်းနဲ့ရေးသားဖော်ပြထားတာပဲဖြစ်ပါတယ်။ဒီစာအုပ်ကိုဖတ်ရှုပြီးတဲ့နောက်မှာတော့ယောက်ျားရင်းနဲ့မိန်းမတွေဟာဘာတွေမတူညီကြရလဲဆိုတာကိုသင်္ချာရှင်းရှင်းလင်းလင်းကွက်ကွက်ပြပြနဲ့မြင်တွေ့ရမှာပဲဖြစ်ပါတယ်။ဒီတော့ဒီစာအုပ်လေးကိုဘလူးလူတွေကဖတ်ရှုတင်လဲဆိုလို့ရှိရင်တော့လူအများနဲ့လုတ်ကင်နေရတဲ့လူတွေအနေနဲ့ဒီစာအုပ်ကိုဖတ်ရှုဖို့အတွက်တိုက်တွန်းချင်ပါတယ်ရှင်။နံပါတ်9နေရာမှာရက်တည်နေတဲ့စာအုပ်လေးရဲ့နာမည်ကတော့ည12:15လမ်းမတိုင်းဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်။ဒီစာအုပ်ကိုတော့စာရေးဆရာခွန်းညိုသွေးနဲ့စာရေးဆရာဖရော့ဆန်တို့ကရေးသားထားတာဖြစ်ပါတယ်ရှင်။ဒီစာအုပ်လေးထဲမှာဆိုလို့ရှိရင်တော့သူတို့နှစ်ယောက်ရဲ့ဘဝဖြတ်သန်းမှုပုံစံတွေနဲ့အတူအတွေ့အမြင်တွေရှင်းရှင်းမြတ်တာတွေနဲ့လူသားတွေကြားကသင်္ကာရတရားတွေကိုမတူညီတဲ့ကွဲပြားမှုတွေနဲ့အတူရေးသားဖော်ပြထားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒီစာအုပ်လေးကတော့လူကြီးလူငယ်မရွေးဖတ်ရှုတဲ့စောက်လေးတို့လို့ပြောလို့ရမှာပါရှင်ဟုတ်ကဲ့ပါနံပါတ်8နေရာမှာရက်တည်နေတဲ့စောက်လေးရဲ့နာမည်ကတော့မနက်စာအာဟာရတင်းဆိုတဲ့စောက်လေးပဲဖြစ်ပါတယ်ဒီစောက်ကိုတော့စာရေးဆရာမမွန်ဟော်စီကရေးသားထားတာပဲဖြစ်ပါတယ်ဒီစောက်လေးထဲမှာရေးသားထားတဲ့အကြောင်းအရာလေးကတော့စောက်လေးရဲ့ခေါင်းစဉ်လေးနဲ့အတူလူတဦးရှင်းစီရဲ့နှစ်တစ်နှစ်တာဖြတ်တန်းမှုပုံစံလေးတွေကိုစိတ်သက်ခွန်အားတွေပေးစေမဲ့စာအုပ်လို့ပြောလို့ရမှာပါဒီစောက်လေးကတော့လူတိုင်းလူတိုင်းဖတ်ရှုတဲ့စောက်လေးတုပ်ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါနံပါတ်9နေရာမှာရက်တည်နေတဲ့စောက်လေးရဲ့နာမည်ကတော့ခေါင်းမော်လိုက်တော့မင်းခေါင်းငုံလိုက်တော့သူဆိုတဲ့စောက်လေးပဲဖြစ်ပါတယ်ဒီစောက်ကိုတော့အမျိုးသားစာပေဆိုရင်စာရေးဆရာမနုနုရင်အင်းဝကရေးသားထားတာဖြစ်ပြီးတော့မှဒီစောက်လေးကတော့ဆရာမကြီးရဲ့ထူးခြားတဲ့စာအုပ်တစ်အုပ်လို့ပြောလို့ရမှာပါသူမရဲ့ဘဝမှာထူးထူးခြားခြားအနေနဲ့တပုတ်သေးသောရေးသားခဲ့မှုတဲ့ရန်ကုန်တက္ကသိုလ်နောက်ခံထားပြီးတော့မှလုံးချင်းဝတ္ထုတပုတ်ပဲဖြစ်ပါတယ်ဒီလုံးချင်းဝတ္ထုကိုရန်ကုန်တက္ကသိုလ်ရာပြည့်ထိမ့်မှတ်အနေနဲ့ပြန်လည်ထုတ်ဝေထားတဲ့စောက်လေးတစ်အုပ်ဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်နံပါတ်6နေရာမှာရက်တည်နေတဲ့အစောက်လေးရဲ့နာမည်ကတော့တောကဗန်တိုက်အဝေးကလူဆိုတဲ့အစောက်လေးပဲဖြစ်ပါတယ်ဒီအစောက်ကိုတော့စာရေးဆရာဆရာတော်အရှင်ဆန္ဒတိကကရေးသားထားတာပဲဖြစ်ပါတယ်ဆရာတော်ဖျားကြီးကတော့အာလုံတိကြတဲ့အတိုင်းပဲဗုဒ္ဓဘာသာစာပေတွေကိုအဓိကရေးသားပြီးတော့မှစာအုပ်တွေလည်းများစွာကိုထုတ်ဝေထားတဲ့ဆရာတော်ကြီးဒီပါပဲဖြစ်ပါတယ်ရှင်နံပါတ်9နေရာမှာရက်တည်နေတဲ့စောက်လေးရဲ့နာမည်ကတော့မြစ်တာတရားရဲ့လမ်းဆိုတဲ့စောက်လေးပဲဖြစ်ပါတယ်။ဒီစောက်ကိုတော့စာရေးဆရာငင်းချမ်းသာကရေးသားထားတာပဲဖြစ်ပါတယ်။မြစ်တာတရားရဲ့လမ်းဆိုတာကတော့ကလေးတွေကိုအကြောက်တရားနဲ့အုပ်ချုပ်တာမျိုးမဟုတ်ဘဲနဲ့မွေးရပါဗီဇကိုပဲတိုးတက်ကောင်းမွန်အောင်လုပ်တာဆိုတာမျိုးကိုရေးသားထားတာပဲဖြစ်ပါတယ်ရှင်။နံပါတ်4နေရာမှာရက်တည်နေတဲ့စောက်လေးရဲ့နာမည်ကတော့ပျော်ရွှင်သောစိတ်ပျော်ရွှင်သောအုံနောင်ဖြင့်ချမ်းသာဒုက္ခကိုခြာပွေခြင်းဆိုတဲ့စောက်လေးပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ကိုတော့ Oxford ဆရာတော်ဒေါက်တာဓမ္မတာမီကရေးသားထားတာဖြစ်ပြီးတော့မှဆရာတော်ဖျားကြီးကတော့စိတ်တက်ခွန်အားပေးစာပေနဲ့အတူဓမ္မစာပေများစွာကိုရေးသားထားပြီးတော့မှစာအုပ်တွေများစွာကိုလည်းထုတ်ဝေထားပြီးဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါနံပါတ်3နေရာမှာရက်တည်နေတဲ့စာအုပ်ရဲ့နာမည်ကတော့ Goodbye Bloody Mary ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ကိုတော့စာရေးဆရာပပီယွန်ကရေးသားထားတာဖြစ်ပြီးတော့မှဒီစာအုပ်လေးထဲမှာရေးသားထားတဲ့အကြောင်းအရာတွေကတော့ရွှေပြောင်းလူသမားတယောက်ရဲ့အကြောင်းတွေကိုရေးသားထားတာဖြစ်ပါတယ်။ဒီစာအုပ်ကိုဘလူးလူတွေကဖတ်ရှုတင်လဲဆိုလို့ရှိရင်တော့ပြည်ပနိုင်ငံတွေမှာတွားရောက်အလွတ်လွတ်ကိုင်မဲ့သူတွေရဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလွတ်လွတ်ကိုင်ဖို့ပြင်ဆင်ထားတဲ့သူတွေအနေနဲ့ဖတ်ရှုတင်တယ်လို့ထင်ပါတယ်။ဒီတော့ဒီစာအုပ်လေးတဲကတော့ပပီယွန်ရဲ့နောက်ဆုံးထွက်ရှိလာတဲ့စာအုပ်လေးဖြစ်ပြီးတော့မှပပီယွန်ဟာဆိုရင်စုစုပေါင်းစာအုပ်6အုပ်ထွက်ရှိထားပြီးဖြစ်ပါတယ်။အခုလက်ရှိဒီစာအုပ်လေးကတော့လက်ရှိဈေးကွက်ထဲမှာဆိုရင်ရောင်းဟာဆုံးနံပါတ်3နေရာမှာရက်တည်နေတဲ့စာအုပ်လေးပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်နံပါတ်1နေရာမှာရက်တည်နေတဲ့စောက်လေးရဲ့နာမည်ကတော့စန်းဆိုတဲ့စောက်လေးပဲဖြစ်ပါတယ်ဒီစောက်ကိုတော့တရုတ်ဆောင်ဇန်ခီကရေးသားထားတာဖြစ်ပြီးတော့မှဒီစောက်လေးထဲမှာဆိုလို့ရှိရင်တော့ရုပ်ရှင်လောကရဲ့ဆန်ရှင်ဆန်နှုံးနဲ့ပတ်သက်တဲ့
ကိစ္စတွေအပြင်နိုင်ငံတကာနိုင်ငံရဲ့တိုးတက်ပြောင်းလဲရေးကိစ္စတွေကိုပါထည့်သွင်းပြီးတော့ရေးသားဖော်ပြထားတာကိုတွေ့ရပါတယ်ရှင်။ဒီစောက်လေးကတော့ဇန်ကီရဲ့ဒုတိယမြောက်ထွက်ရှိလာတဲ့စောက်လေးပဲဖြစ်ပါတယ်။ပထမထွက်ရှိတဲ့စောက်လေးထဲမှာဆိုလို့ရှိရင်လည်းပြည်သက်များအားလုံးကတခဲနဲ့အားပေးမှုကိုရရှိထားတာပဲဖြစ်ပါတယ်ရှင်။ဒီစောက်လေးကတော့ခုလက်ရှိဈေးကွက်ထဲမှာနံပါတ်1နေရာမှာရပ်တည်နေတဲ့စောက်လေးပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဒီအစီအစဉ်လေးရဲ့နံပါတ်1နေရာမှာရက်တီနီရဲ့စောက်လေးရဲ့နာမည်ကတော့တက်အပေါင်းတက်ညီမချင်း3ဆိုတဲ့စောက်လေးပဲဖြစ်ပါတယ်ဒီစောက်ကိုတော့ဆိုင်းစီယာချမ်းမြဝင်းကရေးသားထားတာဖြစ်ပြီးတော့မှဒီစောက်လေးကတော့ဘာသာပြန်စာအုပ်တုပ်ပဲဖြစ်ပါတယ်အခုလက်ရှိဒီစောက်လေးကတော့လူငယ်ကြားထဲမှာရေပန်းစားပြီးတော့မှလူကြိုက်များနေတဲ့စာအုပ်တုပ်ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီစောက်လေးကတော့နံပါတ်1နေရာမှာရက်တီနီရာဖြစ်ပါတယ်ဆိုင်းစီယာချမ်းမြဝင်းကတော့ဘာသာပြန်ဆိုင်းစီယာတူဖြစ်သလိုတက်အပေါင်းတက်ညီမချင်း3ဆိုတဲ့စာအုပ်အပါအဝင်စုစုပေါင်းစာအုပ်6အုပ်ထွက်ရှိထားပြီလို့သိရပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့နဲ့ဆင်တင်ဆက်ပေးခဲ့တဲ့လူကြိုက်အများဆုံးနဲ့အယောင်အဆောင်စာအုပ်ဆယ်ရုပ်ရဲ့စာရင်းတွေကိုတော့ Safari Book Store နဲ့ City Book and Music အယောင်ဆိုင်တွေရဲ့စာရင်းတွေအရဖော်ပြပေးခဲ့တာပဲဖြစ်ပါတယ်ရှင်။နောက်တစ်ပတ်ဒီအစီအစဉ်လေးမှာတော့ဘယ်လိုမျိုးစာအုပ်တွေကအယောင်အဆောင်နဲ့လူကြိုက်အများဆုံးစာအုပ်တွေကိုထပ်မံပြီးတော့ဖော်ပြမလဲဆိုတာကိုတော့ဒီအစီအစဉ်လေးကိုစောင့်မျှော်အားပေးကြပါလို့ပြောချင်ပါတယ်ရှင်။ပရိသတ်များအားလုံးပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။